ကိုဗစ် -19 ရောဂါပိုးတွေ့ရှိသူအမေရိကန်နိုင်ငံသားနှစ်ဦးကိုအစိုးရနဲ့ပုဂ္ဂလိကဆေးရုံတွေမှာတက်ရောက်ကူးသမှုခံယူဖို့အသိပေးခဲ့ပေမဲ့အမေရိကန်သံရုံးဝန်ထမ်း2ဦးနဲ့အဖွဲ့က၎င်းတို့အစီအစဉ်နဲ့ကူးသမယ်ဆိုပြီးခွင့်ပြုချက်မရှိဘဲလာရောက်ခေါ်ဆောင်သွားမှုကိုပြင်းထန်စွာကန့်ဝတ်ကြောင်းမြန်မာနိုင်ငံသား၏ဝန်ကြီးဌာနကထုတ်ပြန်ခဲ့တယ်လို့ဇန်နဝါရီလ10ရက်မြန်မာ့ရုပ်မြင်သံကြားညပိုင်းသတင်းကြေညာချက်အရသိရပါတယ်။ဇန်နဝါရီလ2ရက်နေ့မှာမြန်မာနိုင်ငံသို့လေကြောင်းမှဝင်ရောက်ခဲ့တဲ့အမေရိကန်တရမန်နိုင်ငံကူးလက်မှတ်ကိုင်ဆောင်ထားသူတူဟာဆီယာဆန်ဟိုတယ်မှာကွာရန်တင်းနေထိုင်စဉ်တခွဲခန်းစစ်ဆေးချက်အရဇန်နဝါရီလ4ရက်နေ့မှာကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့ကြောင်းဒါအပြင်ဇန်နဝါရီလ3ရက်နေ့မှာမြန်မာနိုင်ငံသို့လေကြောင်းမှဝင်ရောက်ခဲ့တဲ့အမေရိကန်တန်ယုံဝန်ထမ်းတူဟာပန်ပစိဖိတ်ဟိုတယ်မှာကွာရန်တင်းနေထိုင်စဉ်ဇန်နဝါရီလ6ရက်တခွဲခန်းစစ်ဆေးချက်အရကိုဗစ် -19 ရောဂါပိုးထပ်မံတွေ့ရှိခဲ့တယ်လို့ဆိုပါတယ်ဒါကြောင့် COVID-19 ရောဂါပိုးတွေ့ရှိသူတွေကိုကျန်းမာရေးဝန်ကြီးဌာနမှချမှတ်ထားတဲ့စံသတ်မှတ်ချက်တွေနဲ့အညီသတ်မှတ်ထားတဲ့အစိုးရနဲ့ပုဂ္ဂလိကဆေးရုံတွေမှာတက်ရောက်ကူးသမှုခံယူဖို့အသိပေးခဲ့ပေမဲ့အမေရိကန်သံရုံးဝန်ထမ်း2ဦးနဲ့အပေါင်းပါတို့ကမြည်သည့်ခွင့်ပြုချက်မှမပါရှိဘဲဟိုတယ်သို့လာရောက်ပြီးပိုးတွေ့ရှိသူအမေရိကန်နိုင်ငံသား2ဦးကို၎င်းတို့ရဲ့အစီအစဉ်နဲ့ကူးသမယ်ဆိုပြီးပြန်လည်ခေါ်ဆောင်သွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်အထက်ဖော်ပြပါကိုဗစ်ရောဂါပိုးတွေ့ရှိသူအမေရိကန်နိုင်ငံသား2ဦးနဲ့သံရုံးဝန်ထမ်းတို့ရဲ့ဥပဒေနဲ့ဆန့်ကျင်တဲ့ပြုမှုဆောင်ရွက်မှုဟာတက်ဆိုင်ရာနိုင်ငံရှိပြည်သူများရဲ့ကျန်းမာရေးကိုဆိုးဝါးတာထိခိုက်စေတဲ့အပြင်ရင်းလွတ်ရခါလက်ခံနိုင်ငံရဲ့တည်ဆဲဥပဒေတွေနဲ့လမ်းညွှန်ချက်တွေတန်တမန်ဆက်ဆံရေးဆိုင်ရာ BNR Convention ပါပြဋ္ဌာန်းချက်တွေကိုပြောင်ပြောင်တင်းတင်းချုပ်ဖောက်လိုက်ခြင်းဖြစ်တာကြောင့်ရင်းလွတ်ရပေါ်နိုင်ငံသားရေးဝန်ကြီးဌာနအနေနဲ့ပြင်းထန်စွာကန့်ကွက်တယ်လို့ဖော်ပြပါရှိပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ COVID ရောဂါကာဝယ်ထိန်းချုပ်ရေးစည်းကမ်းချက်တွေကိုတိတိကျကျလိုက်နာဖို့ထပ်မံအသိပေးရကြောင်းနဲ့မြန်မာနိုင်ငံအတွင်း COVID-19 ဗီဇမျိုးကွဲပြန့်နှံ့မှုကိုထိန်းချုပ်နိုင်ရန်အတွက်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လိုအပ်တဲ့အရေးယူဆောင်ရွက်မှုတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့နိုင်ငံရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။